ော့ပြပေးသွားမယ့်အရာကတော့ကျွန်တော်ဒီဗီဒီယိုချက်ဝန်တော့တဲ့စီးရီးကိုပါဝါဖိနေနေရာနဲ့စပြီးတော့ print ဖွင့်တဲ့နေရာအထိ printing လုပ်တဲ့အထိဘယ်လိုမျိုးလုပ်ရလဲဆိုတဲ့ procedure ကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်။ပထမအဆုံးကျွန်တော်တို့ဒီ set ရဲ့ plug ကိုထိုးထားဖို့လိုပါတယ်။ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီကဒီမှာရှိတဲ့ power button အစိမ်းရ plug လေးကိုနှိပ်ဖို့လိုပါတယ်။အဲ့ဒါပြီးဆိုလို့ရှိရင်ပထမအဆုံးအနေနဲ့ဒီ second တန်းကိုပက်လာမှာဖြစ်ပါတယ်။ပြီးသွားပြီဆိုရင်တော့သူကကျွန်တော်တို့ video chat logo တွေစာတန်းတွေတက်လာမှာဖြစ်ပါတယ်။ကျွန်တော်ဒီ video chat logo လည်းတက်လာမှာဖြစ်ပါတယ်။ပြောလို့ရှိရင်ဒီဟာနောက်ဆုံး segment ထပ်တက်လာပြီးတော့မှ home segment ရရှိမှာဖြစ်ပါတယ်ခင်ဗျာ။ခက်တာဆောင်ပြရမှာဖြစ်ပါတယ်။ဟုတ်ကဲ့အခုဆိုလို့ရှိရင်ကျွန်တော်တို့ home segment ရရှိလာဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ print ဖွင့်ဖို့အတွက်ပြင်ဆင်လို့ရပါပြီ။ပထမဆုံးအနေနဲ့လောက်ရမှာတော့ကျွန်တော်တို့ password လည်းပဲတင်ပြရမှာဖြစ်ပါတယ်ခင်ဗျာ။အခုကျွန်တော်တို့ဒီမှာ F1 F2 F3 F4 ရှိတဲ့ထဲမှာ F3 မှာ under password ဆိုတဲ့ cloud ရှိပါတယ်။အဲ့ဒါဆိုရင် F3 ကိုနှိပ်လိုက်ပြီးတော့ကျွန်တော် password ထည့်ပြလို့ရပါပြီ။ F2 နှိပ်လိုက်ပြီးရင်ကျွန်တော်တို့နှစ်လေးလုံးကိုရိုက်ချက်ပြမှာဖြစ်ပါတယ်။ဒါဆိုရင်တော့ဒီမှာ level 0ကနေပြီးတော့ level 2ဆိုပြီးကြောင်းသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ဒီလို level 2ဆိုပြီးကြောင်းသွားဖြစ်ပါတယ်။ကြောင်းသွားပြီဆိုလို့ရှိရင်ကျွန်တော်ပထမဆုံးအနေနဲ့print မဖွင့်ခင်မှာ jet အရင်ဖွင့်ပြရမှာဖြစ်ပါတယ်။ကျွန်တော် jet ဖွင့်မယ်ဆိုလို့ရှိရင် system net ကိုသွားမှာဖြစ်ပါတယ်။ system net ကိုဝင်လိုက်ပါမယ်။ system net ဝင်လိုက်တဲ့နေရာမှာကျွန်တော်တို့ jet ဖွင့်တဲ့နေရာမှာနှစ်မျိုးရှိပါတယ်။ clean start jet နဲ့ quick start jet နဲ့နှစ်မျိုးရှိပါတယ်။အဲ့လိုပဲ jet ပြန်ပိတ်တဲ့နေရာမှာလည်း clean stop jet နဲ့ quick stop jet ဆိုပြီးနှစ်မျိုးရှိပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်တို့ကဘယ်လိုနေရာမျိုးမှာဘယ်လိုဟောသုံးရမလဲဆိုတော့ကျွန်တော်တို့ဒီ printer ဒီ set ကိုနေတိုင်းသုံးပစ်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ clean start jet နဲ့သုံးစရာမလိုပါဘူး။ကျွန်တော် quick start jet နဲ့ပဲဖွင့်ပြီးတော့ quick start jet နဲ့ပဲပြန်ပိတ်ပေးဖို့လိုပါတယ်။နေတိုင်းမသုံးပစ်ဘဲနဲ့ပေါ့နော်။သုံးရချားတစ်ခါလောက်နှစ်ရချားတစ်ခါလောက်မှသုံးပစ်မယ်ဆိုရင်တော့ကျွန်တော်တို့အဖွင့်ပိတ်လုပ်တဲ့နေရာမှာ clean start jet clean stop jet အဲ့နှစ်ခုသုံးပစ်မှာဖြစ်ပါတယ်။ Okay အခုကျွန်တော်ကတော့ပထမဆုံး quick start jet နဲ့အဖွင့်ပိတ်လုပ်တာပြသွားမှာဖြစ်ပါတယ်ခင်ဗျာ။ဆိုတော့ရှင်ဒီနေရာမှာခုနကအမှားချစ်ကလေးကနေပြီးတော့အခုအမှန်ချစ်ကလေးကိုပြောင်းသွားပါပြီ။ဒါဆိုရင်ဂျက်ဖွင့်နေတာဖြစ်ပါတယ်။ဒါပေမဲ့အမှန်ချစ်ကလေးကမငြိမ်သေးပါဘူး။မိတို့မိတို့ဖြစ်နေပါဒါဆိုရင်ဒါကဂျက်မငြိမ်သေးဘူးပေါ့နော်။ဂျက်ဖွင့်တာမပြီးသေးဘူးဆိုတော့သဘောဖြစ်ပါတယ်ခင်ဗျာ။နောက်ပြီးတော့ဒီနေရာမှာလဲ starting ဂျက် starting ဖွင့်နေပြီလို့ပြောထားတာလည်းဖြစ်ပါတယ်ခင်ဗျာ။ဒါခိတ္တဆောင်ပြရမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့။အခုဆိုလို့ရှင်အဲ့တော့ဒီမှာအမှန်ချစ်ကလေးကလည်းငြိမ်သွားပြီဒီနေရာမှာလည်း print head ready ဆိုတဲ့စာတန်းလေးပေါ်သွားပြီဆိုရင်ဒါချက်ငြိမ်သွားပြီဆိုတဲ့ပုံဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က print ဖွင့်လို့ရပါတယ်နော် print ဖွင့်ပြီးတော့ကျွန်တော်တို့စာရိုက်လို့ရပါပြီ print ကိုလို့ဖွင့်ရမယ်ဆိုတော့ကျွန်တော်တို့အပေါ် button မှာရှိတဲ့ဒီမှာ print ဆိုတဲ့ထည့်ကိုသွားပါမယ် print ဆိုတဲ့ထည့်ကိုသွားပြီးတော့ enter နှိပ်လိုက်ပါမယ်ပြီးရင် print enable ကိုထပ်ဝင်ပါမယ် PC ဘက်ကို enable ပြောင်းပါမယ်ပြီးတော့ကျွန်တော် enter နှိပ်လိုက်ပါမယ်ဒါဆိုရင်ဒီနေရာမှာ printing ဆိုတဲ့ဟာပေါ်လာပါပြီဒါဆိုလို့ရှိရင်တော့စာရိုက်နေတာဖြစ်ပါတယ်